ဟိုလိုအပ်နေတဲ့သူတွေကိုလှူချင်တာပေါ့ဆရာစီမှာလည်းကိုဆရာစီဆိုရင်တလောက်အနည်းဆုံးနှစ်ကြိမ်တော့ရောက်ဖြစ်တယ်ရောက်ဖြစ်တော့ဒါဆရာစီကိုလာကူးတဲ့ဝေဒနာရှင်တွေကနေတွေကနေပါပါလူပြိုလှပကိုကြီးနေတာဘုရားပျော်ပါအောင်ရှင်တဲ့ဒီနေ့အလူလေးရတော့ကိုတို့ဒါအာကိုရောဒီမာလေးရောနန်းရှင်ရောအင်ဂျင်ရောရောင်းပေးနေတယ်ကိုတို့ PMC စိန်တိုက်ကလေအဲစိန်တိုက်ကနေပြီးတော့ဒါမတ်တီလိုက်တာပေါ့အဲမတ်ဖြူကနေပြီးတော့အဲဆန်ကိုရောင်းတဲ့ဆန်လိုက်မှာသူကအင်ဂျီ150စာကိုလူရောက်150စာကိုအဲတယောက်ကို5ပြီအဲပြီးတော့အဝိထယ်တွေကလည်း3ထယ်နဲ့ပေါ့နော်အဲ့လိုမတ်တီလိုက်တာပေါ့150စာအကုန်လုံးရသွားမယ်ဆိုအဲ့တော့အဲ့မှာဒီမာလေးရကြတော့ငချောက်ကိုကကြက်ဥအဲနိုင်ရှင်ကစီအဲနောက်ပြီးတော့အင်ဂျင်ကကြတော့စက်ပြာပေါ့အဲတယောက်ချင်းစီအကုန်လုံး150စာကိုပေါင်းပြီးတော့လှူကြမှာ PMC နဲ့အမှုပညာရှင်များပေါ့ဟိုဘယ်နေရာလဲဟဲ့ဆရာသူကကြောက်ရှင်းမှာလေအေးဆရာသူကကြတော့ရှင်းမှာလှူမှာဟုတ်ပါဘူးဘယ်လိုလဲမေးတာလို့ပြန်မတော့တိဒါဘာလို့ဆရာစီကိုရွေးလိုက်တာလဲဆိုတော့ညီမလေးတို့မမေးခင်ကိုပဲဖြေလိုက်ပါမယ်ဘာလို့လဲဆိုတော့ကိုတို့ကလေအဓိကကတကယ်ကိုဟိုလိုအပ်နေတဲ့သူတွေကိုလှူချင်တာပေါ့ဆရာစီမှာလည်းကိုဆရာစီဆိုရင်တလောက်အနည်းဆုံးနှစ်ကြိမ်တော့ရောက်ဖြစ်တယ်ရောက်ဖြစ်တော့ဒါဆရာစီကိုလာကူးတဲ့ဝေဒနာရှင်တွေကနေတွေကနေပါနေကနေအနေနဲ့အရရကနေလာကြတယ်တကယ်ကိုအချို့ဆိုရင်အရန်မပြည့်စုံတဲ့အဲဝေဒနာရှင်တွေပါတယ်ပေါ့နော်အဲအကြောင်းကိုကနေပြီးတော့အဲ့နေရာကိုရွေးလိုက်တော့အားလုံးကသဘောတူကြပြီးတော့အဲ့နေရာကိုရွေးပြစ်သွားတာပေါ့ဟာကိုရလှူဖို့ပါနေဟိုနှစ်ခါပြောစရာမလိုဘူးပေါ့ကိုကလည်းအဲ့လိုမျိုးဟိုအလှခံမှလည်းတိမှာလေအဲ့လိုဆိုတော့အဓိကကလည်းဟို PNC ကဟိုဝမကလည်းလှူကြမယ်လို့ပြောရလဲရှိထားတယ်ပေါ့နော်ပြီးတော့ကိုကြီးကဖုံးဆက်လာတယ်ဆိုတော့ဘီကတော့နှစ်ခါပြောစရာမလိုအဲ့နေရာလည်းဘီကဖြစ်ချင်တော့ဒီငချောက်ဒီလိုက်လွှင့်နေရဖြစ်တော့လေတခါလေကော့တစ်ဖြစ်သွားတာပေါ့နော်သူ့အောင်သူလှူမယ်ဆိုတော့ဟိုကန်ဒီယာသူ့အောင်ကြောင်းပါလာတယ်အဆင်ပြေသွားတယ်ဟုတ်အမြဲတမ်းဆုံးဖြစ်တယ်ကိုတို့တွေကအဓိကကတော့ဒါနိုင်ရှင်နဲ့ဒီညီမလေးပေါ့ဒါလုံးဝအလုတ်ကတောက်လျှောက်မပြတ်ရှိနေတော့အဲသူတို့နှစ်ယောက်အားရင်ကိုတို့တွေကအဲ့လိုချိန်စီရမလို့စုံပြစ်တယ်ဟုတ်တယ်နော်တမိတာကိုမိုင်းနေရှင်ပူမိုင်းနေရှင်အားမိုင်းနေရှင်တော့ပူပြီးတော့ဝင်ဖြစ်တာပေါ့နော်အဲမိုင်းနေရှင်အဓိကအဲ့တော့ကိုတို့တွေကတလောက်ကိုအဲနှစ်ရက်လောက်ဖြစ်ဖြစ်ပေါ့အဲ့လိုမျိုးလေးစုံပြစ်တယ်ကိုတို့တွေညဘက်မှာအဲ့လိုအတူတူစားကြတော့ကြတယ်အဲအလုတ်ချောင်းတိုင်မြင်ညတယ်ဘာလေးတွေကောင်းအောင်အခုလိုမျိုးအလူကိစ္စဘာလေးလုတ်ကြမလဲပေါ့အဲ့လိုမျိုးလေးပေါ့နော်ဟုတ်ပါအဓိကကတော့အလုတ်တွေဟိုလုတ်တဲ့ခါကျတော့လေကိုကအဓိကလှူချင်တာပေါ့နော်အဓိကလှူချင်တဲ့ခါကျတော့အမားတို့ကိုယ်နဲ့တိုင်ပင်နေဘယ်နေရာမှာဘယ်လိုလေးလှူကြမလဲဗာလေးတွေပေါ့နော်အဲ့လိုမျိုးလေးတွေအဓိကတိုင်ပင်ဖြစ်တာပါဟုတ်ကဲ့ဟုတ်ဩညီမလေးရဲ့ဟိုသုံးသက်ဆရာကိုမလို့ညီမတွေကအကူထက်လက်ဆောင်ထက်နေကြတကယ်ကိုကညီမလေးတွေကိုပြန်အားကိုးနေတာတကယ်အဓိကကတော့ဟိုပေါ့တခခုဟိုဖြစ်လာမဲ့အချိန်ပွင့်လင်းပြောရင်တော့ဒီ group မှာကတော့ဟိုကိုယောက်ျားလေးဆိုလို့ကိုပဲရှိနေတာဆိုတော့အဲ့လိုပေါ့တခခုပြဿနာဖြစ်လာရင်တော့အဲတာဝန်ယူပြီးတော့ဖြည့်ရှင်းနိုင်အောင်ရှေ့ရနေပြီးမမရက်နိုင်အောင်အကိုညီမတွေလည်းဟိုမဟုတ်တာမလုပ်တဲ့သူတွေဆိုတော့အဲ့လောက်လေးပဲကိုကတော့လုပ်ပေးနိုင်မှာအလုံနဲ့ပတ်သက်ရင်ကျတော့သူတို့တွေကိုယ်တိုင်ကအလုတ်ကောဆန်းဝါကိုယ့်ထက်အများကြီးပိုကောင်းနေတာဆိုတော့လေကိုကအလုံနဲ့ပတ်သက်ရင်တော့ညီမတွေနောက်ပဲလိုက်တာပေါ့ချစ်တယ်ညီမလေးကိုဆိုရင်နိုင်ရှင်တည်ရဒါဘေဘီကတော့ဟိုကိုတို့တွေကဒါဂျားထဲမှာသူလဲကလေးမွေးတာနဲ့ဗာနဲ့ဆိုတော့အဆက်ပြတ်နေလို့ကိုတခုခုအာစိတ်ပေါ့စိတ်ပိုင်းဆိုင်ရာနည်းနည်းလေးဒေါင်းလာတဲ့အချိန်ကြရင်ကိုနှိုင်းရှင်စီကိုနေတိုင်းဆက်တယ်ညီမလေးကိုတနေ့တစ်ခေါက်တော့ဆက်ခွင့်ပြုလို့ကိုကပြောထားသူစီကအားအပြန်ယူရတာဟိုကိုကြီးအဲ့ဒါတော့အဲ့လိုမလုံးနဲ့အဲ့ဒါတော့အဲ့လိုမလုံးနဲ့ဒါမျိုးပေါ့နော်ကိုအမြဲတမ်းဟမ်ဘယ်အချိန်ဆက်မနေ့6နာရီတော့မဆက်ပါဘူးမိမိပေါ့တခါလေကိုကဖျားရှစ်ကိုပြီးတဲ့အချိန်ပေါ့6နာရီကြော်ကြော်လောက်ဆိုပြီးပြီဆိုရင်ကိုအဲ့အချိန်နေမိမိပြီးဆက်ဖြစ်တာပေါ့ပြီးတော့မှနာရီပြန်ကြည့်တော့မှကိုကစောနေတာမသိဘူးအဲ့လိုမျိုးတွေတော့ရှိရဲ့အဲ့တော့ညီမလေးတွေစီကတော့တကယ်ကိုအဲ့လိုအတုပြန်ယူရတယ်ဒီအလုံးနဲ့ပတ်သက်ရင်ကတော့ငွေချိုပြီးတော့ဒါကိုတို့ကတော့ဟိုတလောကဖြစ်လိုက်တဲ့ဝိုင်းစုကိစ္စပေါ့ဝိုင်းစုကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးသင်ကန်းစာရသွားတာပေါ့နော်အဲ့တော့လုပ်ငန်းရှင်ကိုတို့တွေစီကိုငှားတဲ့လုပ်ငန်းရှင်တွေကဘယ်လောက်ထိခိုင်မာလဲဆိုတာတော့ကိုတို့တွေစုံစမ်းနေကြရပြီနော်ညီမလေးနော်အဲ့လိုမျိုးပေါ့ဟိုဒါပေမဲ့လည်းတကယ်တမ်းဟိုအစ်စ်ဝင်လာတဲ့လူဆိုတာတော့နည်းနည်းနည်းတယ်အဓိကတယောက်နဲ့တယောက်ဆက်ဆက်ပြီးတော့မှနော်ဆက်ဆက်ပြီးတော့ပဲလုပ်ငန်းရှင်တွေအကုန်လုံးလည်းဆက်ဆက်နေတာ
အဲ့လိုမျိုးလေးဆိုတော့အဲ့လိုမျိုးဆက်ဆက်နေရလို့ဆိုရင်တော့ကိုတို့ကတေးကြတယ်ဒီလုပ်ငန်းရှင်ဘက်ကအာမခံတယ်ညီမလေးပြောသလိုအမှားပြီးတဲ့ဥစ္စာကိုမယူတာပြဿနာမရှိဘူးဒါမျိုးကလည်းရှိမှာပဲဥမာဒီ မနိုင်ရှင်လည်းအဓိကမေးဖြစ်တယ်။ယောက်ျားလေးဆိုတော့ကိုယူပေါ့နော်။အဲ့လိုဆိုတော့ဒါနိုင်ရှင်ကခိုင်းချုပ်။ခိုင်းချုပ်ခိုင်းချုပ်ကောင်းနေ။အားပြေးစေ။မနိုင်ရှင်လည်းမိဆွေတော့ရတယ်။ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပေါ့။ဒါကိုယူဆိုလို့ရှင်မင်းသားပဲဥစားအောင်။နော်အဲ့ခါကျတော့ကိုရခုချိန်လေးရုပ်ကဖြောင်းနေမှာတည့်ရမှာချောခန့်ချောအဲအဲ့လိုဆိုတော့ဟိုဥပဒေရုပ်ဆိုလို့ရှင်လည်းတက
လေးเนาะအဲ့တော့လူတို့ကဒါအားကြရဲ့ကိုတယောက်ဆိုလဲမှန်တာပေါ့ပြီးတော့တမီးလေးနဲ့မမပေါ်မှာလည်းတာဝန်ချတဲ့ပြည်သူသားတယောက်ဆိုတာလည်းမှန်ပါတယ်ဟုတ်ဟုတ်นุ๊กเปียวหลับปะกุญญีเนี่ยนะบัวเปียวป่าวชินเนี่ยอดิก็တော့กูอ่ะไอ้หลูบ่สိတ်แท้มาสိတ်ညစ်เสียอ่ะဆိုอย่างนี้ไม่ท้าแทบไม่ท้าแทบกูอุ๊กกูဖြည့်ရှင်းอ่ะมาบ่ดีหลูเดียวกูอจุ้ยไปเสียอ่ะရှိတယ်กูဘယ်လိုရှာမလဲပဲစဉ်းစားတယ်သိရမလားအဲ့ဒါကြီးကိုတွေးပြီးတော့ငါဒီနေ့ပေးอ่ะมาဒီหลูကြီးဆိုတာမျိုးကြီးอ่ะหลูကြီးတွေးမနေဘူးဘာကြောင့်လဲဆိုတော့กูလုတ်ခဲတဲ့ဟာတခုကိုกูဖြည့်ရှင်းတယ်အဲ့လိုပဲပြဿနာတခုခုတက်လာရင်လည်းไอ้ပြဿနာရဲ့အရင်မြစ်ကိုရှာတယ်ဘယ်လိုရှင်းမလဲဆိုတာကိုกูစဉ်းစားတယ်ပြီးရင်ရှင်းလိုက်တယ်အဓိကတော့အရာရာအားလုံးကရှောင်မနေတာအကောင်းဆုံးပဲအကုန်လုံးပြဿနာကိုတည့်ရှင်းတာအကောင်းဆုံးပဲပေါ့နော်အဲ့လိုနီးလေးနဲ့ပဲသွားတယ်အဓိကစိတ်ညစ်စရာကိုမမွေးထားတာပေါ့မမွေးထားလို့ပဲလို့ကိုထင်ပါတယ်ဒီဖျားတရားကိုတော့စိတ်ထဲမှာနံပါတ်1ထားပြီးတော့ဒါကြော်ဖြတ်ရတာပဲညီမလေးအဲ့ဒါတော့ဟိုအရန်အရှိကြီးကိုပြောစရာမလိုပါဘူးအဲ့ဒီဟာရဲ့ခုနပြောတဲ့အလုတ်ပေါ်မှာစေတနာထားမယ်လူတိုင်းပေါ်မှာစေတနာထားမယ်နောက်ပြီးတော့ကိုတို့လောကမှာအဓိကကတော့စကားရှုပ်လို့မရတာပေါ့နော်ဘီတို့ကတော့အများတန်းမနိုင်ရှင်တို့ကိုကြီးတို့နဲ့မင်းကြီးတို့နဲ့အများတန်းအလူတန်းတွေဘယ်လိုမျိုးလုပ်မလဲဆိုတော့အများတိုင်းပဲဖြစ်တဲ့အတွက်ဟိုဘီတို့မကြမကြမှာလဲဘီတို့ဟိုဒေါက်တာမိသားစုလိုဖြစ်နေတာပေါ့နော်အဲ့တော့ဘီတို့ရဲ့ဒီဒုတိယမိသားစုလေးကနေပြီးတော့ character တွေနဲ့ပတ်သက်ပြီးတော့အတက်နိုင်ဆုံးအများကြီး900တာသမီးရှင်းရတိုင်းမြတ်အတွက်ကိုလှူဆောင်သွားမှာပါလို့ပြောချင်ပါတယ်ဟုတ်ရွှေပြည်သာလန်းဆရာထုခန့်ကျော်ရဲ့နေအိမ်အရှိမကျွန်တော်ခုနပြောလိုက်သလိုပဲဘာကြောင့်ကျွန်တော်အဲ့နေရာကိုရွေးလဲဆိုတော့ဆရာစီကိုလာကူတဲ့ဝေဒနာရှင်တွေကတရက်နဲ့တရက်မထက်ရဘူးမြန်မာတနိုင်ငံလုံးမှာရှိတဲ့တကယ်အနေနဲ့ရရက်ကဝေဒနာရှင်တွေလည်းပါတယ်တချို့တွေဆိုရင်အာနေရနေလာတယ်ဒီမှာတဲခုတ်ကန်းနေတယ်ဟိုတယ်နေပြီးတော့ကိုလာပြီးတော့ခုကြတယ်ရန်ကုန်မှာဆိုရင်လည်းတကယ်ကိုနေရဒေသအသီးသီးရလာတာဖြစ်တဲ့အတွက်တကယ်လူဆုံနေတကယ်ကိုလည်းဟိုသူတို့တွေကိုလှူရင်ကိုတို့အတွက်ပို့ပြီးတော့ဂျီနတ်ဆရာကောင်းမယ်လို့ထင်လို့မောင်နှမတွေတိုင်ပင်ပြီးတော့လူဖြစ်တာပါအဲ့တော့ဆရာထုခန့်ကျော်ရဲ့အိမ်ပါခင်ဗျ32ရပ်ကွက်ရွှေပြည်သာလမ်းမှာရှိပါတယ်